ตัวก็ดีจริงดีแม้งาก็ไอ้แต่คําว่าตบจ่าเลยว่ะเนาะเนเนโหว่ะตบจ่ามาบ่งาปอกว่ะเมียพี่ว่าโนอีจียูฮายูเมียตบจ่าล่ะงาติเลยงาปอกเฮ้กาพี่เนาะส่องหน่าบู้อ่ะถะเลยกว่าตะละน่ะผมมาตบุติอ่ะดุ๊ดแต่มวยตรุขึ้นมั้ยเนาะติล่ะมวยดุ๊ดแต่มวยเออนี่ไอ้คณะสุบเต็มมาก็ตั้วไม่ลงไงงาปอกยีเนาะตู้มาอิชิซีเนียร์ดิอันตรายชื่อดิเนี่ยกระโดดเนี่ยปุ๊บมาไปยาแล้วติล่ะฮัลโหลเชียร์ရဲ့ BB Family မိသားစုဝင်တွေအားလုံးပဲမင်္ဂလာနေ့လေခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေထုံးစံတိုင်းပဲပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့အောက်တိုဘာလ23ရက်နေ့ရဲ့နေ့လေခင်သတင်းတူသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ပထမအဦးဆုံးလိုဟိတ်တိုရှင်သတင်းတူသုံးပုံနဲ့ကျွန်တော်ဆက်လိုက်မယ်နော်ဟုတ်ကဲ့ပထမဆုံးသတင်းကတော့ပြည်ဦးလင်မြို့ရင်းတိုက်ပွဲများဖြစ်လာနိုင်သည်ဟုစစ်တပ်ကတရားဝင်အသိပေးပြီးနောက်ဆုံးလက်ချက်တက်မိသားစုဝင်များကိုပြောင်းရွှေ့ပေးနေပြည်ဦးလင်မှာလက်နက်ကြီးပစ်ကူများစတိုက်လှုပ်ဆောင်လာဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့နော်အဲ့တော့ပြည်ဦးလင်မှာရှိတဲ့ဒီစစ်ကောင်စီနဲ့သက်ဆိုင်တဲ့မိသားစုတွေတက်ရင်တွေကတော့တော်လိုင်းရေးတက်တွေလာတဲ့တော့မှဖြစ်တဲ့အတွက်ပါနော်တို့တို့ကထွက်ပြေးနေရတဲ့အခြေအနေဖြစ်ပါရဲ့နော်နောက်ထပ်သတင်းကောင်းတစ်ပုဒ်ကလည်းပလဲတွင်မြေပြင်စစ်ကြောင်းမထိုးနိုင်ပြူတွေကငတ်ပြတ်နေတယ်ဆိုတဲ့အခြေအနေလေးပဲဖြစ်ပါရဲ့နော်ဒါကတော့အားလုံးသိပြီးသားဖြစ်ပါတယ်ပြူစောတိတော်တွေငတ်နေတာတော့ကြာနေပြီနော်ထိုးစစ်တွေစတဲ့အချိန်မှာမြေပြင်မှာစစ်ကြောင်းတွေမဝင်နိုင်တဲ့အခြေအနေပေါ့အဲ့တော့စစ်ကြောင်းမရှိတော့သူတို့ရိတ်ခါလုလို့မရတော့ဘူးလေလုလို့မရတော့ရှားပါလာပြီးစကားစလေးရင်နေရိတ်ခါရိတ်ခါချပေးတယ်ဆိုတော့ပလဲပါအဖာမှာတောင်ဝင်ရှိသူက MPU ပြောပါတယ်အဲ့တော့သူတို့စစ်တက်ကစစ်ကြောင်းထိုးမှသူတို့ကနောက်ကနေလိုက်ပြီးမှစစ်ကြောင်းထိုးတဲ့ရွာတွေမှာရှိတဲ့ပစ္စည်းတွေကသူတို့ကလုတဲ့အခြေအနေဖြစ်ပါတယ်နော်သူတို့ဟာလည်းသူတို့ပေါ့နော်သူတို့ဖြူစော်ရီအုပ်စုကတက်တက်ပဲသူတို့စစ်ကြောင်းထိုးလို့မနိုင်ဘူးပေါ့နော်အဲ့တော့သူကစစ်ကြောင်းထိုးလို့မရဘူးစစ်ကောင်စီတက်တဲ့စစ်ကြောင်းထိုးတဲ့နောက်ကိုလိုက်ပြီးမှရွာတွေမှာလိုက်လုတဲ့ဖြူစော်တိဖွဲ့တွေဖြစ်ပါတယ်နော်အခုတော့စစ်ကြောင်းမထိုးနိုင်တာလည်းနဲ့နဲ့ချီပြီးဆိုတော့သူတို့ငတ်တာလည်းနဲ့နဲ့ချီတဲ့အနေအထားရှိနေပါတယ်နော်မကွေးတိုင်းနှမောက်မြို့နယ်စုံမကြီးပင်ကြီးရွာသံကောင်းစင်းကောက်နေသောပြူစောတိခေါင်းဆောင်ဇော်မင်းကိုပြစ်လက်ရှင်းလင်းခဲ့ရာနေရာမှာပင်မြေဩဇာဖြစ်သောကြောင့်နှမောက်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတို့ကပြောပါတယ်တဲ့ကဲပြူစောတိခေါင်းဆောင်နေနော်ဖြုတ်ခါပြီဟုတ်ကဲ့ကျွန်တော်နောက်ခုနောက်ထပ်ကြည့်ရမှာကတော့ကချင်ပြည်နယ်ကပိုက်တီမြို့နယ်ခွန်းမိုင်းကွာမှာရှိတဲ့အမှတ်1003နေကြောင်းဆောင်တိုင်ဌာနချုပ်စခန်းကိုကရင်ကတိုက်ခိုက်သိမ်းပိုက်လိုက်တဲ့အချိန်မှာလက်နဲ့ကြီးငယ်မြောက်များစွာနဲ့လက်နဲ့ခဲနဲ့မရည်ထွက်နိုင်အောင်ရသွားတဲ့ဆိုတဲ့အကြောင်းကိုတင်ဆက်ထားတယ်ကိုစီရဲ့ဗီဒီယိုတစ်ချက်လောက်ကြည့်အောင်နော်ခွန်းမိုင်းအကွာရှိအမှတ်1003နေကြောင်းဆောင်တိုက်ရင်ဌာနချုပ်စခန်းကို KIA ကတိုက်ခိုက်သိမ်းပိုက်ရရှိပြီးဖြစ်ကြောင်း KIA သတင်းရင်းမြစ်ကရန်ကုန်ခေတ္တသတင်းဌာနတို့ပြောဆိုခဲ့တယ်ယနေ့အော်တိုဘာလ22ရက်နေ့ည9နာရီအချိန်ကံပိုင်တီးမြို့နှင့်ခဏမိုင်းကွာရှင်ကျန်ရွာရှိအမှတ်1303 BGF ဌာနချုပ်စခန်းကုန်းကို KIA ပူးပေါင်းတပ်ဖွဲ့များအပြီးတက်တိုက်ခိုက်သိမ်းပိုက်လိုက်ခြင်းဖြစ်ကြောင်းသိရသည်ထို့ပြင်အော်တိုဘာလ18ရက်နေ့ညပိုင်း KIA နှင့်ပူးပေါင်းတပ်ဖွဲ့များကသိမ်းပိုက်လိုက်သောပန်ဝါမြို့မှလက်နက်ကြီးငယ်900ကျော်နှင့်ခဲယမ်းများရေတွက်မကုန်နိုင်အောင်ရရှိထားကြောင်း KIA သတင်းရင်းမြစ်ကပြောဆိုသည်လက်နက်ကြီးငယ်900ကျော်တဲ့ခဲယမ်းတွေကတော့ရေတွက်လို့မကုန်ဘူး။ညာချက်ကရစ်ဆက်တယ်ဟု KIA သတင်းရင်းမြစ်ကပြောဆိုပြီးယနေ့မွန်လမိုင်းနေ့အကြမ်းဖက်စစ်ကောင်စီကလက်ရှိတွင်ကံပိုက်တီးမြို့နယ်ခဲယမ်းလက်နက်နှင့်ခဲယမ်းလက်နက်ခဲယမ်းနှင့်စစ်အင်အားတို့ဖြစ်တင်းနေကြောင်းသိရတယ်။မနော်။အိုးလက်နက်တီးများတပုံတပင်ပဲ။ကဲသတင်းကောင်းနော်။ RPG တွေရောခဲခဲရရရေတွက်တော့မကုန်ဘူးနဲ့ကြီးရေဆိုเนาะဟိုးစိတ်ပါတရားအခုစစ်ခွေးတွေကဘလို့ဖြစ်နေလဲဆိုတော့တိုင်းသား EO တွေဒေသမှာပခေါင်းပြူဖို့နေတတ်တာနေရွက်တော့မထောင်ရဲဘူးအဲ့လောက်အနေထားဖြစ်သွားပြီတိုင်းသား EO ဒေသမှန်တယ်မြတ်မှာဒီကောင်တွေကခွေးတွေဝက်တွေခွေးလို့ဝက်လို့ထွက်ပြေးနေရတဲ့အတွက်မြေပြမှာလာပြီးတော့အညာဒေရမှာစစ်ကြောင်းထိုးပြီးတော့လာရောက်မှာနော်ဟုတ်တယ်ဘုရားနမခအကောင်တွေဒီအညာမှာလာပြီးတော့ရေးအဆက်လောက်ဝင်လာနမခအကောင်နော်အဲ့တော့ဒါကိုစစ်ကောင်စီဘက်ကပြူလူပြဲလဲညင်းတယ်သူတို့လောက်ကတာမဟုတ်ပါဘူးနော်အခုရေးဆက်ဆက်အသားတွေနှွားတယ်နော်လေဘင်းဖြတ်တယ်လေဘင်းချက်ပြီးခြံစည်းကိုစိုက်ွားတယ်နော်အဲ့ဒီဒေတာမှာအဲ့တော့ဒီဒေတာကိုစစ်ကြောင်းတို့မထိုးပါဘူးတဲ့နော်ပေါက်ကိုတော်လို့လိုမျိုးနော်အရေးချုံကတုံးတွေကစပြီးတော့လက်ရှိဒီစစ်တပ်ထောက်ခံတဲ့ကောင်တွေပေါ့အသေးအံညင်းနေတာသူတို့မလုပ်ကြဘူးအဲသူတို့လည်းမတိဘူးနော်ဘုဒ္ဓလင်မြို့နယ်စီပါရွာမှာရရက်ဆက်ဆက်ခေါင်းဖြတ်တယ်ခြံစည်းကိုစိုက်တယ်တကဘာကဘာတော်ကြော်သွားတယ်ဒီပုံတွေကနော်ဘလောက်မှတ်ရိုင်းနေစဉ်းစားကြည့်အဲ့ဒါကို
စစ်ကောင်စီထုတ်အတိုင်းဝဲရောစစ်ကောင်စီဘက်အချမ်းကကောင်တွေကဘောမတွေပေါ့အဓိကတော့သူတို့ဘက်ကမဟုတ်ဘူးဆိုရင်အသေးအတန်လိုက်ပေးမဟုတ်ပေါ့နေပေါင်းမင်းတို့ကောင်တွေကငါမဲဦးမယ်မင်းတို့ကောင်တွေယောက်ျားမဟုတ်ဘူးဟုတ်တယ်မေးရမှာနော်အမျိုးမင်းတို့ကောင်တွေလုံလဲလှုပ်ရှင်တယ်ဝင်လဲမခံရဲဘူးနောက်တစ်ခါမင်းတို့စစ်ထွက်တိုက်တော့မယ်ဆိုရင်ထမိန်စခေါင်းပတ်သွားတယ်နော်မင်းတို့ကောင်တွေအဲ့ဒါပတန်သိလားမင်းတို့ကောင်တွေယောက်ျားတော့မပြောနဲ့ယောက်ျားတူကြီးတိတ်ခါကြသိလားနော်မင်းတို့စစ်တပ်ထောက်ခံတဲ့ကောင်တွေလည်းအဲ့လိုပဲစဉ်းစားကြည့်လေမင်းတို့ကစစ်တပ်ကိုချစ်တာမဟုတ်ဘူးတကယ်တော့မင်းတို့စစ်တပ်ထောက်ခံတဲ့ကောင်တွေဆိုတာစစ်တပ်ကိုမင်းတို့ဖြတ်စည်းတာ PDF တွေစစ်တပ်ကိုဖြတ်နေတာမဟုတ်ဘူး PDF တွေဟာအာဏာရှင်စနစ်ပြုတ်ကျရေးအတွက်တာအာဏာရှင်နဲ့အာဏာရှင်ထောက်တိုင်တွေကိုတုတ်တင်ရှင်းလင်းတိုက်ခိုက်ဟုတ်တယ်စစ်တပ်တစ်ခုလုံးပြုတ်အောင် PDF တွေတိုက်နေတာမဟုတ်ဘူးနော်အလင်းဝင်လာတဲ့စစ်သားတွေတော့ဘလို့ကြိုးဆိုလဲဆိုတော့မင်းတို့မြင်တဲ့အတိုင်းပဲချင်းချင်းလေးအဲ့တော့လက်ရှိမြန်မာစစ်တပ်ကိုဖျက်တာဒီမင်းအောင်နိုင်အပါဝင်စစ်တပ်ထောက်ခံသူလူတစုဆိုတာဘယ်လိုမှညင်းလို့မရဘူးနော်မင်းတို့ကိုယ်တိုင်မင်းတို့ဖျက်နေအဲ့တော့ဂျာကဘဒူတွေကကစားခံရတယ်ဆိုတော့အဲ့ဒီအောက်ခြေတက်ဖို့ဝင်နေသတင်းမီဒီယာဘိုင်းနဲ့အပေါင်းချတာတဲ့ဘာမှတိကျွေးမရှိဘူးနော်အကုန်မျက်စိပိတ်နားပိတ်ပြီးလို့ရှိရင်ရှင်းစစ်မြေပြင်မှာဘာမှအကူအညီအကာအကွယ်မဲ့နော်ဘဝတွေကစုပ်ပြတ်တက်နပ်ပြတ်စုပ်ပြတ်ပြီးတော့เนาะနားတွေရိုက်တွင်းပြီးတော့ဝါထမိုင်းတွေဖြတ်ပြီးတော့တိုက်ဆိုတိုက်တက်ဆိုတက်အဲမင်းတို့မင်းအောင်နိုင်အပေါင်းဝင်စစ်ဘုံချုပ်တင်နဲ့မင်းတို့စစ်တပ်ထောက်ခံတဲ့ကောင်တွေကတော့ဂျမ်ဘာခန်းထဲမှာနေတဲ့ကောင်နဲ့အဲဘုံခန်းထဲမှာနေတဲ့ကောင်နဲ့ပြီးရင်မြှောက်ပေးလိုက်เนาะငါတို့တော်နိုင်ရေးဘက်မှာငါတို့မင်းတို့ပြောတယ်မလားတီပနေမြှောက်ပေးနေတာလေမမြှောက်ပေးဘူးငါတို့ကိုယ်တိုင်တီပမှာကိုယ်အန်နေရဲ့အရှိမန်းတိခံပြီးတော့ရအောင်ဒိတ်ခါလိုက်စုတယ်ငွေလိုက်စုတယ်ရတဲ့ဟာလေးချစ်ချုပ်ပြီးပို့ပေးတယ်မင်းတို့စစ်ခွေးစစ်တပ်နတ်ပြတ်နေတယ်ဟိုမှာမင်းတို့ဖို့ခွေးကောင်းဆောင်နေဟမ်ခွက်ခေါက်နေပြီလေလှူကြလေထဲကြလေခွက်ခေါက်ကငါတို့မဟုတ်တော့မင်းတို့သိလားပေါ့ကိုတော်တို့ဇော်ဘုံဟောင်းတို့ဟိုမှာခွက်ခေါက်နေတယ်အကြီးကျယ်ပဲလှူမဲ့လို့မရှိဘူးပစိုးလေးတစ်ထုပ်လောက်ရရင်သူ့မှာပျော်လာလေစံလေး50လောက်ရရင်ပျော်လာတစ်ထုပ်လောက်ရရင်သူ့မှာပျော်လာလေစံလေး50လောက်ရရင်ပျော်လာပျော်လာပျော်လာအမလေးဒါလားတိုင်းမျိုးကိုစားကြည့်တဲ့စစ်တပ်ဟမ်မင်းတို့ရှက်မတတ်တာလားကွာငါမင်းတို့နေရာမှာလေခဏလေးစိတ်ကူးလေးနဲ့တွေးပြီးတော့ငါမင်းတို့နေရာမှာနေကြည့်တာတော့အောင်မလေးချက်သိန်းတော့ထား။ကဲဒါကတော့နော်ဒီကမ်ပိုက်တီမှာရှိတဲ့1003နဲ့ရှားဆောက်တက်ရင်ကိုတိမ့်ပိုက်ရမှုနဲ့ပတ်သက်ပြီးတော့ကိုစီဆက်ဆက်ပြီးပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ကြည့်ရမှာကတော့ဒီအမတ်တစ်ချစ်ချီသာရနာမှာပေါ့နော်ဒီ CDM နေနဲ့ဒီ905နဲ့အမှုဖွင့်ထားတဲ့သူတွေကိုစစ်ကောင်စီကဖမ်းဆီးနေတယ်ဆိုတဲ့အကြောင်းကိုတင်ဆက်ထားတဲ့သတင်းတစ်ချက်ထားအောင်ကြည့်လောက်နော်။ပြုလုပ်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ကရင်ပြည်နယ်မြောက်ပြည်မြို့ထိုင်းမြန်မာနယ်စပ်အမှတ်၁ချစ်ချည်ရဲတရားမှာမြောက်ပြည်ဘက်ကနေထိုင်းနိုင်ငံမဲဆောက်ကိုသွားတဲ့ CDM ဝန်ထမ်းတွေ905ပုံမှန်နဲ့တရားစွဲဆိုခံထားရတဲ့သူတွေကိုဖျက်ဆီးသွားလာခွင့်အတင်းကျပ်တားမြစ်ထားပြီးနေ့စဉ်ဖမ်းဆီးခံရမှုတွေရှိနေတယ်လို့မြို့တော်ကဖော်ပြသရှိရပါတယ်။အမှတ်၁တရားကနေမြောက်ပြည်မဲဆောက်ကိုအဝေးအထွက်လုတဲ့အချိန်မှာစမတ်ကတ်ရှိမှသာဖြတ်ခွင့်ပေးတာဖြစ်ပြီးကွန်ပျူတာနဲ့ UID ကတ်ကိုတိုက်ဆိုင်စစ်ဆေးချိန်ကိုရီးအချက်လက်တွေအကုန်ပေါ်လာကြတော့ CDM 905အခြားပုံမှန်များနဲ့တရားစွဲဆိုခံရမှုတွေသိရှိပြီးဖြတ်တန်းသွားလာမှုကိုတားမြစ်တာတရားပေါ်မှာပဲချက်ချင်းဖမ်းဆီးတာတွေလှုံ့ဆော်လာတယ်လို့သိရပါတယ်။ဖိုးအရင်နေ့ကမှတ်ပုံတွေနဲ့ကူလို့ရတယ်။ COVID ဖြစ်ပြီးနောက်ပိုင်း COVID ကာကွယ်ဆေးထိုးထားတဲ့စာရွက်ပါမှကူးပွင့်ပေးတယ်အစာပိုင်းတိကျက်ပေမဲ့နောက်ပိုင်းမှာကိုဗစ်စာရွက်ကိုလည်းမြောက်ရီမြို့ထဲမှာပဲဖြစ်ဖြစ်ဒရားနားမှာပဲဖြစ်ဖြစ်မြန်မာငွေကျပ်9000လောက်ပေးပြီးလုပ်လို့ရတယ်။မှန်ကိုသဘောမျိုးပေါ့။နောက်ပိုင်းစမတ်ကတ်တွေထုတ်လာတယ်။အက်ကတ်ပါမှဖြတ်တန်းခွေပေးတာအရင်လားလောက်ကစီဒီအန်တွေကိုတင်းတင်းကျပ်ကျပ်မရှိပေမဲ့အခုရက်ပိုင်းမှာလုံးဝကြီးကိုတင်းကျပ်သွားတာ။အစတော့ကျမလေးဖြတ်တန်းသွားလာနေကြဆိုတော့ပုံမှန်လိုပဲထင်လိုက်တာ။အမကွန်ပျူတာမှာအကုန်ပေါ်နေတယ်။လိမ်မပြောပါနဲ့ပြောမှကျမလည်းပုပွင့်လင်းလင်းပြောလိုက်တာ။အဲ့နဲ့ဖြတ်တန်းခွင့်မပေးဘူးပြန်ခိုင်းလိုက်တယ်လို့မြောက်ရီမဲဆောက်ဖြတ်တန်းသွားလာနေကြဖြစ်တဲ့စီဒီယံဝန်ထမ်းတဦးကမြို့တော်ကိုပြောပါရယ်။ဒါကကိုဖြတ်တန်းခွင့်ကပ်ပြုလို့စဉ်ကွန်ပျူတာနဲ့ UID ကတိုက်ဆိုင်စစ်ဆေးချိန်ကိုရေးအချက်လက်ပေါ်လာတာနဲ့ပတ်သက်ပြီးဖြတ်တန်းခွင့်တားမြစ်တာဖမ်းဆီးတာတွေဟာအစ်စ်လိုက်တတ်မှတ်ထားပြီးလှုပ်ဆောင်နေတာဖြစ်တယ်လို့သိရပါရယ်။သူတို့ကအဆင့်30တတ်မှတ်ထားတယ်ပြောတယ်။ CDM ဆိုဖြတ်တန်းခွင့်မပေးတဲ့အဆင့်ပေါ့။905နဲ့တခြားပုံမှားတွေနဲ့တရားစွဲဆိုခံထားရတဲ့သူလို့သိရင်ချက်ချင်းဖမ်းဆီးတဲ့အဆင့်ပေါ့။
ဆရာဝန်တွေဆိုရင်လည်းအထူးတင်းကျပ်ထားတယ်ပြောတယ်ကျွန်တော်တို့လာဝကကဖြတ်တန်းခွင့်မပေးတော့ဘူးလှည့်ပြန်ခိုင်းတော့အရမူးနေတဲ့ရဲကလာပြီးဘာလို့ပြန်ခိုင်းတာလဲပြန်ခိုင်းလို့မရဘူးတခါတည်းဖမ်းရမယ်လို့ဆိုပြီးမူယူပြီးရင်နေတာကန်တီလို့အဖမ်းမခံရပဲပြန်လှည့်လာလိုက်ရတယ်ကဲဒါတော့နော်ဒီအမှတ်တချစ်ချစ်သဏ္ဍာန်မှာဖြစ်နေတဲ့ပြဿနာလေးဖြစ်ပါတယ်နော်အဲ့တော့ CDM တွေဒီငါးငါးနဲ့မူဖွင့်ထားတဲ့သူတွေပေါ့နော်တွားရင်သတိထားဖို့ဖြစ်ပါတယ်နော်တိုက်ပွဲမှာထိခိုက်ဒဏ်ရာရတဲ့ PDF တွေကိုเนาะဒီကောက်ကောက်မို့စေကူတာပေးဖို့เนาะခိုင်မာတဲ့အဖွဲ့အစည်းတွေပေါ်ပေါက်ဖို့လိုတယ်ဆိုပြီးတော့တခြားကြောင်းတွေပြောထားတယ်ရက်ဝက်ရှမ်းလေးပြူဒီချက်လောက်ကြည့်ကြအောင်เนาะဖြစ်မရှိတိုင်းပိုင်းကြီးကအိုတက်ဖို့ဝင်နေအချို့တော့နှစ်ပေါင်း80တက်ခဲ့ကြတယ်အချို့နှစ်ပေါင်း40အချို့နှစ်ပေါင်း20အချို့တွေအခုချိန်မှကျွန်တော်တို့ပြည်သူနဲ့ပူးပေါင်းတဲ့အဖွဲ့တွေရှိတယ်ကျွန်တော်ပြည်သူကဘာကြီးတက်ဖို့ဝင်လူငယ်တွေကတော့2021မှာစတင်ပြီးတော့ပေါ်ပွားလာတယ်ကျွန်တော်အရှိန်မှာကျွန်တော်တို့ထက်စီနီယံကြတယ်ထောင်ကွေ88ကပုံကူတွေပါကျွန်တော်လည်းအတူတူတိုက်ပွဲဝင်နေပြီးတော့ဒါ CD Anument တွေပါကျွန်တော်လည်းအတူတိုက်ပွဲဝင်နေဆိုတော့ဒီအချိန်တွေမှာကျွန်တော်တို့အားလုံးဟာတာဝန်ယူမှုတာဝန်သိမှုအဖြစ်ရှိရပါတာဝန်ခံဖို့ဆိုတာကတော့ကျွန်တော်တို့တွေ့နေကြည့်ရပါဟုတ်ပြီကျွန်တော်ဘာတွေပြောင်းလဲဖို့လိုလဲကျွန်တော်လက်ရှိအချိန်မှာအချိန်ဟုန်နဲ့သွားနေတဲ့ထိုးစစ်တိုင်းကကျွန်တော်တို့တိုက်ရင်နိုင်နေပြီသားကျွန်တော်မိပါလေကျွန်တော်ရှင်းလာမဲ့တိုက်ပွဲတွေဟာစင်ဆက်ကိုစစ်စင်ရတတရလှန်တနိုင်နဲ့လုံးဝပတ်ပြီးတော့ရှမ်းမဲ့ပွဲဆိုတော့ဒီလိုပွဲတွေမတိုင်ခင်မှာကျွန်တော်ကရေးကြီးတဲ့သတင်းစကားကိုပြောနေခြင်းဖြစ်တယ်နောက်လာမဲ့ပွဲတွေကထိခိုက်ဒဏ်ရာရရှိမှုပို့ပြီးတော့ညားလာနိုင်တယ်ဒါကြောင့်ကျွန်တော်တို့ကို၌ပြည်သူကာဝယ်ရေးရောပြည်သူကယ်ဆယ်ရေးပါပူပွဲပြီးတော့လေ့ကျင့်ပြင်ဆင်နေရတာကျွန်တော်ဒီကိုအများကြီးကြည့်နေတယ်ကျွန်တော်မိပါတွေ့အမှတ်ရမယ်ထင်တယ်လက်ရှိစစ်ကိုပဲနံတိုက်ဖို့ကျွန်တော်တိုက်တွန်းလုပ်ရန်သူဟာကျွန်တော်တို့ခေါင်းဆောင်မမြင်ဘူးလေရုံမှာရိုင်းဆိုင်ပုတ်ပြီးခုထပ်မှန်ပြီးတော့ပြတ်တနေတယ်နောက်တစ်ခုမင်းတို့ကတော့တိုက်ငါတို့ကတော့အုပ်ချုပ်မယ်ဆိုတဲ့သူတွေအကုန်လုံးလဲကြောင်းလဲဖို့အချိန်ရှိသေးတယ်ဟုတ်တယ်ပြီးတော့လက်ရှိအချိန်မှာကျွန်တော်တို့လူငယ်တွေကိုတိုက်ရိုက်တိုက်ရိုက်မင်းတို့မတိုက်သေးဘူးလားမင်းတို့မျိုးကိုမသိမ်းသေးဘူးလားမင်းတို့မိတ်မနာခံဘူးဆိုတော့ဒီမျိုးစုံနေတဲ့အော်ဟစ်နေတဲ့သူတွေအကုန်လုံးကလည်းကျွန်တော်တို့ရဲဘော်ထိခိုက်ဒဏ်ရာရရှိခဲ့မှုမှာအဝေးရင်ကူညီပေးဖို့ကျွန်တော်မျှော်လင့်တယ်ပြီးတော့ခိုင်မာတဲ့အဖွဲ့အစည်းတစ်ခုတရားဝင် official ဖြစ်ဖို့ကိုလည်းကျွန်တော်မျှော်လင့်တယ်အဲ့ဒါကလူမှုကွန်ရက် social seminar ပေါ်မှာ website ပေါ်မှာပေါ် YouTube Twitter ပေါ်မှာပြုပြင်နေရမယ်ဟုတ်ပြီဘယ်နေရာမှာဘယ်သူကဘယ်ရဲဘော်ကဘယ်နေရာမှာတိုက်ပွဲဝင်ခဲ့လဲသူဘယ်လိုမျိုးထိခိုက်ဒဏ်ရာရရှိခဲ့လဲအဲ့ဒီအတွက်ဘာမှခိုင်မာတဲ့တက်တည်ဆိုတာကတကယ်တော့ပွင့်လင်းပြောမယ်ပြစရာမလိုဘူးဟုတ်တယ်ဘာလို့လဲဆိုတော့မြင်းမင်းတိုက်ပွဲမှာမြင်းမင်းကရဲဘော်တွေစစ်ကြောင်းတွေအများကြီးရှိအဲ့ဒီမှာထိရလာမေးလိုက်ကိုတိကြည့်ပါကန်လဲဟုတ်ပြီဒီမှာသူထိတယ်ကိုစစ်လေ့လာရတယ်ရဒါဆိုရင်သူကဘယ်လိုထောက်ပံ့ကြမလဲသူ့ကိုဘယ်လိုမျိုးကျွန်တော်တို့ဘာလို့တော့နေထိုင်ဖို့စားသောက်ဖို့တွေကိုရေတူရေရှိစီမံကိန်းတွေနဲ့ဘယ်လိုတွေကျွန်တော်တို့ပြည်သူစောင့်ရှောက်သွားကြမလဲဒါဆိုရင်ကျွန်တော်တို့လူငယ်တွေအတွက်ထက်ဆင့်သောခေါ်အားတွေအများပြားရလာခဲ့တယ်။အရှမ်းတောင်မှာလက်ရှိတောင်ဝန်ထမ်းဆောင်နေတဲ့ကျွန်တော်ရဲဘော်တယောက်မျက်လုံးတစ်လုံးကွယ်သွားတာ။အဲ့ဒါခုဒီကင်ပီနယ်မှာဖြစ်ခဲ့တဲ့တိုက်ပွဲအတွင်းမှာဆိုတော့ဒီဦးမသူစိတ်ကုသခဲ့တယ်။ဒါပေမဲ့မျက်ကြည်လွားလဲမှာရတယ်။ဆိုတော့မျက်ကြည်လွားလဲဖို့အဆင်မပြေဘူးပြဿနာမရှိဘူး။အဲ့ဒီရဲဘော်ကအဲ့ရဲဘော်ကလည်းကျွန်တော်ကိုယ်နိုင်ခေါ်ထားပြီးကျွန်တော်နဲ့အတူတူတွဲပြီးတော့လုံလုံခဲ့တယ်ရဲဘော်ဖြစ်တယ်ကျွန်တော်တို့ just pay လို့လို့ပေါ့ဗျာဆိုတော့ဘယ်လိုမှတော့တကယ့်ကိုပေးတယ်တကယ့်ကိုမှားတယ်တကယ့်ကိုကျွန်တော်တို့လူငယ်အံ့ဩဖို့အရင်ကောင်းတယ်အဲ့လိုဆိုတော့ဒီလိုအချိန်တွေမှာကျွန်တော်တို့လူငယ်တွေဘလောက်ထိလုံနိုင်လဲဆိုတာကိုကျွန်တော်မိဘတွေကိုကျွန်တော်တို့ညစီရက်ဆက်ပြတ်ပတ်ခဲ့ပြီးသားဒါပေမဲ့ကျွန်တော်တို့လူငယ်တွေအတွက်ကို level ကျွန်တော်မိဘပြည်သူတွေနဲ့တမဘတ်တော်သားတကဘာလုံးမှရှိတယ်ကျွန်တော်တော်လန့်ရေးကိုနှီးမျိုးစုံနဲ့ကုညီသူတွေအကုန်လုံးအတန်ထွက်ပေးပါကြည်ပေးပါကျွန်တော်လူငယ်တွေအတွက်နေရာတစ်ခုစီစဉ်ပေးပါလို့ဒီကနေ့ကျွန်တော်လေးနဲ့တောင်းဆိုနေခြင်းဖြစ်တယ်။မာလာကျမတို့အကြောင်းလဲကျွန်တော်ဒီကနေ့မပြောဘူးပြောစရာလည်းအကြောင်းမရှိဘူး။အဲ့ဒီငနေသားကျွန်တော်ပြည်သူရှေ့မှာပဲဒူးထောက်ခါစားရ။ပြီးတော့သူ့နောက်မှာရှိနေတဲ့ခွေးရင်တက်တဲ့စဘောမတွေအကုန်လုံးကလည်းကျွန်တော်တို့လူငယ်တွေရဲ့ခြေပေါ်အောက်မှာပြားပြားဖြစ်စေရမယ်။မှောက်ချိန်မှာကျွန်တော်တို့ကရှင်းနေ။ပြီးတော့လက်ရှိအချိန်တွေမှာဘဏ္ဍာရေးကိုမိမျိုးစုံနဲ့ရှာဖွေနေတဲ့အဖွဲ့အစည်းအသီးသီးရှိတယ်။အဲ့ဒါကလည်း ERO တပ်ဖွဲ့ဝင်တွေမှာလည်းရှိတယ်။ကျွန်တော်တို့လက်ရှိ
NUG အတိုင်းဝိုင်းမှာလည်းရှိတယ်ဟုတ်ပြီအဲ့ဒီထဲကကျွန်တော်တို့အချို့သောအစိတ်ပိုင်းတစ်ခုဟာဒီကိတ္တံကရရှိခဲ့တဲ့ရဲဘော်တွေပြီးတော့သုံးဆုံးခဲ့ရတဲ့ရဲဘော်တွေမိသားစုဝင်တွေအတွက်တရားဝင်ထဲသွင်းအသုံးပြုဖို့တင်းနဲ့အချိန်များကြီးဟုတ်ပြီဒီကိမှာကျွန်တော်တင်ဆက်ခဲ့တဲ့အကြောင်းအရာရှင်းပါတယ်ကျွန်တော်ပြီးပါ စစ်ကိုစစ်နဲ့တူအောင်တိုက်ရမယ်ကျွန်တော်တို့နိုင်ငံရဲ့လက်ရှိအခြေအနေကိုကျွန်တော်တင်ပြသွားတယ်ပြီးသွားချင်းကျွန်တော်လူငယ်တွေကတော့တိုက်ငါတို့အုပ်ချုပ်သူတွေကတော့အနောက်မှာအလောက်ထိရာသေးတယ်လက်ခံသေးတယ်ဒါပေမဲ့ကျွန်တော်တို့လူငယ်တွေအတွက်နေရာလေးခုတော့ခြံထားပေးပါတိစောက်ပေးပါလို့ပြောကြတဲ့ဒီမိရဲ့ပြည်ကိုစုံသက်ချင်ပါခေတ္တရဲ့ရွှေရှမ်းလေးပြည်လို့ဖြစ်ပါတယ်နော်အဲ့တော့အခုကထိုးစ
စစ်ပွဲတွေများလာတဲ့ထိခိုက်ဒဏ်ရာရတဲ့သူကလည်းရှိတာပဲเนาะအဲ့ဒီတော့ထိခိုက်ဒဏ်ရာရတဲ့သူတွေကိုအခုလိုမျိုးပေါ့เนาะဒီငွေကြီးရှောက်ဖွေနေတဲ့အဖွဲ့အစည်းတွေရတယ်ပေါ့เนาะတစုံတရာထောက်ပံ့မှုရဖို့သူကပြောထားဖြစ်ပါတယ်เนาะအဲ့တော့ဒါလည်းတကယ်ပဲရေးကြည့်ပါတယ်ဒီလိုမျိုးဒဏ်ရာအနေငယ်ပဲရဒဏ်ရာကြီးကြီးမားမားပဲရအဲ့လိုမျိုးကုသပေးမှပဲဒီလူတွေရဲ့အသက်ဒီ PDF တွေရဲ့အသက်ကိုကယ်နိုင်မှာဖြစ်တယ်လို့ပေါ့เนาะထပ်ပြီးတော့လည်းဒီအင်အားတွေကအလကားသာသာပြုံးတိမပြုံးတိမှာဖြစ်ပါတယ်เนาะအဲ့တော့ဒါလည်းတင်ပြချက်အရန်ကောက်ပါတယ်ကျွန်တော်တို့တက်ကြည့်ရမှာတော့ဒီပေါက်ကရုံးကပေါ့နော်ဒီထိုင်းနိုင်ငံကဒီဖက်နယ်တယ်မမိုးပေါ့နော်သူတော်တော်လေးကိုထောက်ခံနေတဲ့အခြေအနေလေးကိုကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်အောင်နော်ဒါကကြည်လို့ရထိုင်းနိုင်ငံမင်းလည်းမကြတော့ဖက်ခံတော့မှာမင်းလည်းမကြတော့ငစီကြလားသူတို့ဖက်နယ်ရောက်နေဟိုဟာတို့ဒကာမနာမည်တော့မင်းသူကအာကမျိုးစင်လီခွေးမျောတာကြားဦးတယ်ဗလားမင်းတို့စစ်တပ်ထောက်ခံတဲ့တအုပ်ကလေစင်လီကိုခွေးမြော်တို့ကိုစီကိုဖန်ခိုင်ခြင်းကန်းနေကိုစီကအတီလေးစီအေးအေးစစ်စစ်ပဲနော်ငပောက်ဟဲ့ဒီရေပတ်ထဲမှာလေအမှန်တရားအတွက်လှုပ်ထားတာမင်းတို့ဖမ်းလို့မကလို့တပ်လိုက်ဒီလားမင်းတို့ဘယ်တော့မှငါ့ကိုမနိုင်စေအောင်ရှင်းလားငါအမှန်တရားငါလှုပ်ထားတဲ့လှုပ်ရက်ငါ့ကိုငါယုံကြည်တယ်မင်းတို့ဖမ်းမလားဖမ်းလိုက်တပ်မလားတပ်လိုက်ဒါပေမဲ့မင်းတို့ငါ့ကိုဘယ်တော့မှမနိုင်စေအောင်ရှင်းလားအဲ့ဒီမူကငါ့ရဲ့မူပဲရှင်းလားနော်အာကမိမဘာတယ်ဖတ်ရောင်းနဲ့ဖာတယ်မပြောသူတမီသူကတော့နေရင်နေမယ်ငါကတော့အဲ့ဒီခါမှတော့သဘောကျရဲကွာနော်မင်းနဲ့ဟိုကသဘောကျမှာဗောငါပေါက်လာမင်းပြောနှုတ်အကြီးယူဟာယူမင်းသဘောကျလားငါသိတယ်နော်ငါပေါက်ဟဲ့ကောင်ကဲနော်ဒါတော့ကိုစီပြောရင်လည်းပြောချင်စရာပါတော့အဲ့ဖနက်တဲ့မှာမိုးကတော့တချို့ကျွန်တော် channel တွေချို့လည်းကြည့်ပြီးသားဖြစ်မယ်ထင်ပါတော့အဲ့လိုမကြည့်သေးဘူးဆိုလည်းတော့ဗီဒီယိုတိုးလေးကျွန်တော်တစ်ချက်ကြည့်အောင်နော်ဒီအမျိုးသမီးဘယ်လောက်စကားပြောတော့ကြမ်းလဲဆိုတာပါတော့အာတကယ်လို့ကြင်ကြင်တက်တက်ပါသွားတယ်တကယ် sorry ပါတော့ဒီမှာမသိသေးတဲ့လူတွေတက်ပါတော့သိအောင်လို့တရားပါတတ်တယ်နော်အမားလေပါပလေးစီမလေးပါပလေးစီနော်အကမင်းနောက်မင်းမယူသွားမယ်ဆိုရင်ယူပလေးစီနော်တိစားမရှိဘူးရှင်အမားနှုတ်လည်းကြီးတယ်စောက်ဖို့လည်းကျင်းတယ်နော်ဒါကြတော့အမအတော့ကိစ္စမရှိဘူးအဲ့ဒီအပြင်ကမှစောင့်ဆံအပါရှိနေသေးတယ်အဓိကကဗာအရေးကြီးလဲဆိုတော့ကအာယောက်ျားတယောက်ကကိုယ့်ကိုပြစ်သွားပြီဆိုတာနဲ့ဒူးနဲ့မြေကြီးသုံးပြီးတော့เนาะအာငါစပတ်တော့လိုးမဲ့လူမရှိတော့ဘူးဆိုပြီးတော့ကဲဒီတော့ပါပဲเนาะဒီလိုမျိုးအမျိုးသမီးကိုပေါ့เนาะပောက်ကူတော့တော်တော်လေးသဘောကျနေတယ်ဆိုကြတယ်ဟုတ်ကောမဟုတ်တော့ဘူးเนาะအဲ့တော့ဒါကတော့ဒီပောက်ကရုံးကတော့အလုံးတော်လိုင်းဖက်ချန်နဲ့အလုံးသိပြီသားတော့ဒီကလေးဘောမကြီးလာချင်းရဲ့သူရှိမသိမှဆိုလို့ပြတ်ပြတာပေါ့နော်ဒီလိုမျိုးအမျိုးသမီးတွေကိုထောက်ခံနေတဲ့ဒီတင်ကန်းချုံထားတဲ့ပောက်ကရုံးပေါ့နော်အဲ့ဒါလည်းဒါကြောင့်လည်းကိုစီကပြောရဖြစ်မှာပေါ့နော်ထပ်ပြီးနားထောင်ကြည့်လားမင်းနော်စောင့်နှာဘူးကထရသေးတယ်ကွာဒါတော့ကဘုမတမုတ်တရားဒုတ်တဲ့မွေတို့ဖြစ်မယ်နော်တိလားမုတ်တရားဒုတ်နေမွေအဲနေအဲ့ဒီခဏဆုပ်တယ်မဟုတ်တော့သွားမလုံနဲ့ငါပောက်ကြီးနော်သူ့မှာအရှိအရှိစီနီယာတွေအများကြီးရှိတယ်နေကရုံးနဲ့ပို့မှာပဲရတာမတိလားသမုတ်တရားကိုဒုံးနဲ့မှုရလို့ဖြစ်မယ်ငပောက်ရဲ့မိငါတနာလို့ပြောတာနော်ဟိုကမိမထမဲသားခိုးသားနေတယ်ဆိုတာဘာဆိုလဲကိုရီးယားကောင်လေအော်ဟာအဲ့ပါလေမိကစားသိခံပြုံးမယ်ငွေပို့ကိုတခင်းကြီးကိုတွားလောက်ပြန်ပြီတိလားငပောက်မင်းတွားဆန်းပြန်ပြီတိလားဟမ်တခင်းငွေပို့ကိုတွားမဆန်းနဲ့မိဟိုကစားနဲ့တိတ်လိုက်မယ်ကြုံကြွားလိုက်မယ်နော်တိလားအဲတခင်းတစ်ပောက်ရှမ်းရှမ်းတောက်တယ်နော်ငပုအဲဘလို့ဖိုက်ကြလေးငစီရဲ့ဟမ်ငါတော့အဲ့တကမှာပဲကဝိုင်းရတယ်ဗောအဲ့တကမှာဆိုတော့အမှန်နေကြအဲ့တကမှာနေတန်ရတန်ရပဲစုတယ်ခွေးလဲလေခီးပုံပြေးဟတ်တာသူလဲသူကြိုက်လို့ပြောမှာပဲအဲ့ဒီမှာလူတယောက်ကဟဲ့ခွေးဒီခွေးရွံချာချာကြီးစားတယ်ဆိုရင်အဲ့ခွေးဘာပြန်ပြောမလဲနောက်ထပ်ခွေးတကောင်လာလို့ရှိရင်လူဘက်ကပါမလားခွေးဘက်ကပါမလားခွေးခွေးချင်းပဲပါမှာပဲလေသူတို့အမြင်မှာခီးပုံကတန်မိုးရှိတဲ့အရာဖြစ်နေတာဟုတ်အေးအခုလဲအဲ့လိုပဲ
မင်းနေတဲ့ဖနှက်စုတ်တယ်မဟုတ်ထောက်ခံဝင်ရတာမထူးဆန်းဘူးဟုတ်လားတန်ရာတန်ရာစုတယ်လေအဲအမရေရှိရအမရေစုဆိုတာစကားကြားဘူးတယ်မလားဟေးအဲ့လားပဲငပောက်တိလာနော်ကမ္ဘာထိုင်းနိုင်ငံမှာနေတယ်ကွာသူ့အားနဲ့သူ့ဤချင်းနဲ့သူ့အကူပဲလှုပ်ရှားတာလေကွာ။ဘာလဲအဲ့ဒီကမှာမင်းတို့မထောက်ပံ့တော့လား။အဲ့ဒီကမှာမင်းတို့ထောက်ဖို့လုံးမပေးလို့လား။ဟမ်ငစီ။မင်းကမင်းမလို့မင်းမရကြီး။ငါမင်းမလို့မင်းမရ။လှုပ်တဲ့နေရာတနေရာတော့ဗျာ။ထောက်ပံ့တာလား။ငစီလိုင်းပေါ်မှာအလူခံပါတယ်ထဲ့ပါလို့ပြောတာမြင်ဘူးလား။မက်ဆန်ဂျာမှာထုတ်ပြလိုက်။ဘန်နာမတ်လာတောင်းနေတဲ့သူကို။မင်းတို့လိုမျိုးဆိုရင်ဘလောက်တောင်ခံလဲမသိဘူးနော်။ဟမ်ငစီရဲ့ဘန်နံဖတ်မှာမက်ဆန်ဂျာမှာလေတနေ့လောက်ထုတ်ပြအလူငွေထည့်ကျင်လို့ကိုစီဘန်နံမပေးပါကိုစီရဲ့လူကျင်လို့ပါနော်ပါဇန်းနဲ့မပြောဘူးနော်ပြဆိုရင်ပြမင်းတောင်းဆိုရင်ပြပေးမယ်သိလားဒါပေမဲ့သူတို့ရဲ့လုံခြုံရေးမို့လို့ကွယ်တဲ့နဲ့အရာကွယ်ပေးမယ်ဒါပေမဲ့ဘန်တောင်းထားတဲ့မက်ဆန်ဂျာကိုအခုချင်းချင်းဝင်ပြလိုက်နော်โอเคကိုစီကတော့ပြတ်တယ်နော်အဲ့တော့ဒါကတော့နော်ဒီပောက်ကုန်းကတော်တော်လေးပေါ့နော်ဒီဖနက်တဲ့မမိုးတော်တော်ထောက်ခံနေတဲ့အခြေအနေဖြစ်ပါတယ်နော်အဲ့ဒီတယောက်ရဲ့အခြေအနေကလည်းမြေနဲ့တိုင်းပဲနော်တော်တော်လေးကိုစိတ်မပြေပါဘူးနော်စကားပြောတာအစအဲ့တော့ဒါမျိုးလူတွေကစစ်တပ်ကိုအားပေးနေမှာတော့စစ်တပ်လည်းမပြတ်ပဲခံနိုင်ရူးလားနော်အဲ့တော့စစ်တပ်ပြစ်စီကြလည်းမထူးဆန်းပါဘူးနော်โอเคဒီလိုကြီးတစ်ဖက်ဗီဒီယိုလေးကဒီလောက်ပါပဲနော်အဆောဆုံးကြည့်ပြည့်သူရောက်စတဲ့2ပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေညကြမှာသတင်းစုံတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်